ကျွန်တော်ကကျတော့စကားပြောတာအခက်အခဲတော့ဖြစ်တယ်သူများတဲ့ဆိုင်ဖြစ်တယ်ဒါပေမဲ့ကျွန်တော်အကောင်းဆုံးပြောရတဲ့ဒါရိုက်တာတွေနဲ့အကောင်းဆုံးညှိပြီးမှပြောကြည့်ရသူတို့ရှေ့မှာသူတို့အဆင်ပြေပြီဆိုဒီတရုတ်ဆောင်ဘိုင်းနဲ့ပတ်သက်ပြီးမှကျတော့ကျွန်တော်မပူကျွန်တော်ဇက်ထဲမှာစီမျောသွားရင်စီမျောသွားတယ်လို့အဆင်ပြေသွားတယ်အောင်ရင်းလင်းပေါ့နော်အဲသူအရန်စူးစမ်းနေတဲ့အခြေအနေမှာကျွန်တော်အဲ့အချိန်မှာကျွန်တော်အရန်ငယ်သေးရအဲ့အင်တာဗျူးကျွန်တော်ကြည့်လိုက်တဲ့အခါမှာအခုအောင်ရင်းလင်းကိုဆရာကျွန်လင်ကဘလို့ပြောရမလဲဂျင်ဘဲဆော့ဂျင်ကအကောင်းဆုံးဆော့ဂျင်ဆော့ရင်ကကြတော့အနာကအတွက်ဒီလိုင်းမှာမင်းရှင်းတမ်းမယ်ဆိုဂျင်ကအယူအမှုဆော့ခိုင်းတာတဲ့အဲ့ဟာနဲ့ကျွန်တော်အဲ့အင်တာဗျူးကိုကြည့်မိတဲ့အခါမှာကိုယ်လည်းအမှုပညာဝဒနာအရန်ပါတော့ဩငါဂျင်ဆော့ရမယ်ငါဂျင်ကအယူအမှုကိုဖြစ်ကိုဖြစ်ရမယ်ဆိုတော့ motivation အရန်ရသွားတာအာကျွန်တော်ကကြတော့ LGBT တွေကထောက်ခံတယ်ဒါပေမဲ့ကျွန်တော်ကကျတော့မင်းကလေးပဲကြိုက်တာကျွန်တော်ကကျတော့အရင်ကအင်တာဗျူးတွေမှာလည်းဖြေခဲ့တဲ့အတိုင်းပေါ့နော်ဘွိုင်းမဖြစ်ချင်ဘူးကျွန်တော်ကမန်ပဲဖြစ်ချင်တာကျွန်တော်လူကြီးဆန်ဆန်ဂျန်တယ်မန်ဆန်ဆန်နေရတာကိုပဲကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ type ကကျတော့အဲ့လိုမျိုးပုံစံသွားချင်တာကျွန်တော်ရဲ့ဘဝမှာလည်းရိုးရိုးရှင်းရှင်းလေးပဲအဲ့လိုမျိုးgentleman လို့ပေါ့เนาะ AA စစ်စစ်နဲ့ပဲတွားချင်တာဘွိုင်းနဲ့ gentleman ကဘလို့กว่าလဲဆိုတော့ဘွိုင်းတွေကကြတော့သူတို့ကကြတော့ပုတ်ပုတ်ပါနေတတ်တယ်ပြီးကြတော့လွတ်လွတ်လပ်လပ်နေတတ်တယ်ပြီးကြတော့ဒီ man တွေကကြတော့သူတို့ကဘွိုင်းတဲ့စာရင်အရင်ချက်မှုတွေပုံများတယ်ပြီးကြတော့သူတို့တွေရဲ့နေထိုင်တာကအစတိတ်တိတ်တက်ပူရှိရပါเนาะအဲ့အာကို man back မှာကျွန်တော်ပို့ပြီးမှ crazy ဖြစ်မိရဟုတ်ကဲ့ကျွန်တော်စိတ်ခံစားချက်အရာကိုဘွားဖြတ်တမှုနဲ့ရောပြီးကြတော့အဓိကအဖြစ်ကကြတော့ဘာလို့ member ပို့သွားချင်တာလဲဆိုတော့ကျွန်တော်ရဲ့စိတ်ကံစားချက်ပေါ့နော်ဒီဘွားနဲ့ကြတော့မဆိုင်ဘူးကျွန်တော်ရဲ့ဘွားမှာကျွန်တော်ဒီ member ကိုရွေးချယ်ထားတဲ့ကျွန်တော်ရဲ့ type ပေါ့နော်ကျွန်တော်ရဲ့ဘာလို့လဲဆိုတော့ကျွန်တော်က man ဖြစ်ရတာပို့ကြိုက်လို့အဲ့ဒါကြောင့်မို့ member ကိုပဲရွေးလိုက်တယ်ကျွန်တော်လက်တော်မှာကကြတော့ဒီတကြံပြီးရင်ပေါ့နော်တကြံပြီးရင်ကျွန်တော်ကားရိုက်ဖို့ရှိပါတယ်ဗျကားရိုက်ဖို့ရှိရင်လက်တော်မှာတော့ commercial တွေရိုက်နေတယ်ပွဲတွေတက်ဖြစ်နေတာပေါ့နော်ဟုတ်ကဲ့ကျွန်တော်ကကြတော့ဒီတရုတ်ဆောင်ရတာတရုတ်ဆောင်ကောင်းဖြစ်ဖို့အနေနဲ့ကြိုးစားနေရတဲ့သူတယောက်ဆိုတော့ကျွန်တော်ကကြတော့တရုတ်ဆောင်ကောင်းပဲဖြစ်ချင်တာဒီစကားပြောတာ character တွေနဲ့ပတ်သက်ပြီးမှကျွန်တော်ကကြတော့စကားပြောတာအခက်အခဲတော့ဖြစ်တယ်သူများတဲ့ဆိုင်ဖြစ်တယ်ဒါပေမဲ့ကျွန်တော်အကောင်းဆုံးပြောရတဲ့ character တွေနဲ့အကောင်းဆုံးညှိပြီးမှပြောကြည့်ရသူတို့ရှေ့မှာသူတို့အဆင်ပြေပြီဆိုဒီတရုတ်ဆောင်ဘိုင်းနဲ့ပတ်သက်ပြီးမှကျတော့ကျွန်တော်မပူကျွန်တော်ဇက်ထဲမှာစီမျောသွားရင်စီမျောသွားတယ်လို့အဆင်ပြေသွားတယ်။အဲအားကြောင့်မို့ဘာလို့လဲဆိုတော့အရင်ရှေ့မှာကားတွေရိုက်ခဲ့ဖူးတဲ့အခြေအနေမှာလဲဒရိုက်တာတွေအားလုံးက recommend ပေးကြတာကစကားပဲနည်းနည်းပါးပါလို့တာကျန်တဲ့ဟာအကုန်အဆင်ပြေရပါ့။ကိုယ့်ဟာကိုယ်လည်းယုံကြည်ရအကောင်းဆုံးလုပ်နိုင်တယ်ဆိုတာဒီတရုတ်ဆောင်ပွဲနဲ့ပတ်သက်ပြီးမှာပေါ့နော်။ကျွန်တော်ကကြတော့လောလောဆယ်မဟုတ်ပါဘူး။ကျွန်တော်ကကြတော့ Mr.ကျန်ပွဲထက်ဆိုင်ရင်မစ္စတာတယောက်အဖြစ်ယက်တီတာတဲ့ဆိုင်ရင်ကျွန်တော်တရုတ်ဆောင်ကောင်းတယောက်အနေနဲ့ကျွန်တော်ယက်တီချင်ပါတယ်ဗျမစ္စတာလည်းဆွန့်လွတ်လိုက်တာတော့မဟုတ်ဘူးကျွန်တော်အခြေအနေတစ်ခုရောက်ရင်ကျွန်တော်ဒီတခြားမြန်မာနိုင်ငံကိုစားပြုအနေနဲ့တခြားနိုင်ငံမှာတွားရောက်ရှင်ပြိုင်ဖို့ရှိရဒီမစ္စတာကျန်ပွဲနဲ့ပတ်သက်ပြီးမှဒီနိုင်ငံတကာကနေကျွန်တော်ကိုဖိတ်ခေါ်ထားတဲ့ပွဲလည်းရှိရအဲ့ဒါကကြတော့အချိန်မတိုင်သေးလို့ကျွန်တော်ကဘာမှမပြောသေးဘူးအကြီးဒီအချိန်တိုင်လာခဲ့ရင်ကျွန်တော်ပရိသတ်တွေရှိမှအဲ့ဒီပွဲအကြောင်းကိုကျွန်တော်အကောင်းဆုံးပြန်ပြောပြပါပါမယ်။ဂျင်ဆော့ရတဲ့အဓိကရွေချက်လား။ကျွန်တော်တို့လူငယ်တွေမှာကြတော့ကျွန်တော်တို့လူငယ်တွေပဲဖြစ်ဖြစ်လူကြီးတွေဖြစ်ဖြစ်လူရည်လို့ဖြစ်လာရင်ကကြတော့စက်မရေးကသက်ဆံပေးပြီးမှဝယ်ယူလို့မရဘူး။ကိုယ်တန်စူးစမ်းပြီးမှပဲရမှာစက်မရေးဆိုတာ။အဲ့အကြောင်းမို့လူတိုင်းကဂျင်ဆော့တင်တယ်။အာကစားဂျင်မဟုတ်ရင်တောင်မှအာကစားတစ်ခုခုပေါ့နော်။အမြဲတမ်းလိုက်စားတင်တယ်။အဲ့ဒါကကြတော့အဲ့ကျွန်တော်ရဲ့ခံယူမှုကကြတော့ကျွန်တော်ကအရင်ကကရာတေဆော့တယ်ဘောလုံးကန်တယ်ဂျင်ဆော့တယ်ဂျင်ဆော့တယ်အဲ့သုံးခုမှာကျွန်တော်ကကြတော့ကရာတေကိုကြတော့၄နှစ်လောက်ကျွန်တော်မြစ်ချင်နား YMCA မှာကျွန်တော်ဆော့ခဲ့တယ်၄နှစ်၅နှစ်လောက်ကျွန်တော်ဆော့ခဲ့တယ်ပြီးကြတော့ကရာတေဆော့တာကိုကျွန်တော်ဆွန့်လွတ်ပြီးမှဒီမစ္စတာလောကမှာရှင်တန်မယ်ဆိုပြီးမှကျွန်တော်ဒီ line ကိုသွားမယ်ဆိုပြီးမှဆုံးဖြတ်တဲ့အခါမှာကျွန်တော်ဂျင်ကိုအယူမှုဆော့တယ်အယူမှုဆော့ပြီးမှအဲ့ဂျင်ဆော့တဲ့ feeling ကိုအရန်ကြိုက်သွားတာအရန်ကြိုက်သွားတာကျွန်တော်တောက်လျှောက်ဆော့ဖြစ်သွားတာအခုလည်းဂျင်မဆော့ရင်ကျွန်တော်မနေနိုင်ဘူးမနေတတ်တာဟုတ်ကဲ့ဟုတ်တယ်အဲ့ဂျင်ကကျွန်တော်
ယူတုစီရကျွန်တော်တခါတလေဆိုစိတ်ငြိမ်လဲခြင်းဆော့တယ်ပျော်ရင်လဲခြင်းဆော့တယ်အာကိုယ့်ဟာနဲ့ကိုယ်အာတခုခုကိုပီတိခံစားလာရင်လဲခြင်းဆော့တယ်အဓိကအခြင်းပဲကျွန်တော်ကဒီခြင်းဆော့တဲ့အခြေအနေမှာ motivation ပူရသွားတာတခုကကြတော့ကျွန်တော် interview တခုမှာပေါ့နော် interview တခုမှာအာဆရာဂျွန်လင်းရဲ့ပေါ့နော် interview တခုမှာကျွန်တော်ကြည့်လိုက်တာကြည့်လိုက်တဲ့အခြေအနေမှာဆရာဂျွန်လင်းကအခုအောင်ရင်းလင်းပေါ့နော်အဲသူအရန်စူးစမ်းနေတဲ့အခြေအနေမှာကျွန်တော်အဲ့အချိန်မှာကျွန်တော်အရန်ငယ်ငယ်သေးရအဲ့ interview ကျွန်တော်ကြည့်လိုက်တဲ့အခါမှာအခုအောင်ရင်းလင်းကိုဆရာဂျွန်လင်းကဘလို့ပြောရမလဲဂျင်ဘဲဆော့ဂျင်ကအကောင်းဆုံးဆော့ဂျင်ဆော့ရင်ကကြတော့အနာဂတ်အတွက်ဒီ line မှာမင်းရှင်းတမ်းမယ်ဆိုဂျင်ကအယူအမှုဆော့ခိုင်းတာတဲ့အဲ့ဒါနဲ့ကျွန်တော်အဲ့ interview ကိုကြည့်မိတဲ့အခါမှာကိုယ်လည်းအမှုပညာဝဒနာအရန်ပါတော့ဩငါဂျင်ဆော့ရမယ်ငါဂျင်ကအယူအမှုကိုဖြစ်ကိုဖြစ်ရမယ်ဆိုတော့ motivation အရန်ရသွားတာကျွန်တော်ဒီဂျင် line မှာပို့ပြီးမှစိတ်အားထက်သန်သွားတာကကြတော့ကျွန်တော်ရဲ့အာဘောနော်အာဆရာဂျွန်လင်းနဲ့ကြတော့အပြစ်မှာတစ်ခါမှလည်းမဆုံးဖူးသေးဘူးမြင်တွေ့လည်းမတွေ့ဘူးသေးဘူးဆရာနဲ့ကြတော့အရင်ဆုံးချင်ပါတယ်သူနဲ့လည်းဒါပေမဲ့မြင်ဆရာပေါ့နော်မြင်ဆရာကြားဆရာအဲ့ဟာပေါ့နော်အာဆရာကိုလည်းဆရာရဲ့ interview အဲ့ဟာကြည့်လိုက်ချင်းအပြစ်ကျွန်တော်ခွန်အားရအများကြီးတက်သွားတယ်အဲ့ဟာကြောင့်မို့လဲကျွန်တော်ဒီအမှုပညာကို line မှာဝင်မယ်ဆိုချင်းကိုအယူမှုပို့ပြီးမှဆော့ဖြစ်သွားတာပေါ့အာကျွန်တော်ကလာယောက်ျားလေးဆိုတော့အဲ့ဟာလည်းနည်းနည်းပါးပါးပါတာပေါ့ဘလောက်တိအတိုင်းတာလဲဆိုတော့ကကြတော့50 50ပါအာကျွန်တော်ကကြတော့ LGBT တော့ထောက်ခံတယ်ဒါပေမဲ့ကျွန်တော်ကကြတော့ main clip ပဲကြိုက်တာကြိုက်ကျွန်တော်ကကြိုက်တာကကြတော့အကုန်ရှိပါတယ်တက်ကြီးရေအိုတွေကအစအကုန်လုံးသူ့အရွယ်နဲ့သူအကုန်လုံးသူ့အနေနဲ့သူချစ်ပေးကြပါတယ်အဲ့တော့လည်းကျွန်တော်ကျေးဇူးတင်ပါတယ်အော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုလို့အာကျွန်တော်အားပေးကြတဲ့အတွက်အရန်ကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီထက်မကကောင်းအောင်အမှုပညာဝန်ဆောင်ပြအောင်အများကြီးစူးစမ်းနေပါတယ်အာပြီးကြတော့အာကျွန်တော်ကားတွေထွက်လာရင်လည်းအားပေးကြပါဦးကျွန်တော်အကောင်းဆုံးစူးစမ်းထားပါတယ်လို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်